ပိတ်ရဲ့ဆိုရင်မျက်လုံးနှလုံးကပြူးလာပြီအမတိန်နေဆဲတယ်ခောက်တယ်သန်းတယ်မနက်ကင်းကြက်တည်မင်္ဂလာရှိအောင်တရားလေးပြင်လေညနာမသိခင်သွားဖို့ညာတပြန်ဘယ်တပြန်တိုက်တယ်စေးတယ်တေးပြောင်းလို့လားငါတို့အိမ်ကကုံသွားရင်မလွတ်ပြဘူးအဲ့ဒါတွေအဒီတိမ့်လာတယ်မြင်နိုင်လို့ဘေးစင်တွေကိုကောက်ပုတ်ဟိုပုတ်ဒီပုတ်ဟိုတိုက်ဒီတိုက်အကုန်လုပ်ခဲ့လိုက်အဲ့ဒါနဲ့အဝတ်လျှော်မယ်ပေါ့အဝတ်တွေကိုနေပြီးတော့ထုတ်ပြီးတော့ပြန်ထည့်တယ်ပြန်ထည့်ပြီးတော့ထားလိုက်တယ်ပေါ့မဟုတ်သေးပေါ့ငါရိတ်တာမှားနေဆိုပြီးပြန်ထိုင်တယ်ပြန်ထုတ်တယ်ပြန်ထည့်ဟန်ဆောင်တယ်ပြီးတော့ငါဘလော့ရိုက်နေဆိုပြီးတော့ပြန်ထားတယ်ဟန်ဆောင်တော့ဘာမှမပြင်ထွက်တယ်ပြင်အဝတ်ရှမဲပေါ့ဟိုထက်ဒီထက်โอเคဒီအဆင်ပြေသေးတယ်โอเคပြင်လှမ်းနေအိုးအဆင်ပြေနေသေးတယ်ဒီထက်ကတော့နေရလဲတာတယ်ဆိုတော့တရှင်တမြန်နဲ့ပေါ့ဒါပေမဲ့ဘလော့ရနေဆိုတာ50မျိုးတည်တက်လေးနဲ့လှုပ်ထားပေါ့โอเคအဲ့ဒါနဲ့ပဲဟိုကိုရှင်းလိုက်ဒီကိုရှင်းလိုက်ဒီနားလေးလာလိုက်ဟိုနားလေးပေါ်လိုက်ဒီလိုလေးခေါက်လိုက်ဒီလိုလေးပြင်လိုက်အဲ့ဒါနဲ့မပြီးသေးဘူးကွာစင်ဒရလာဆိုတော့လေတည်ရမလားမဖနက်စင်လေးကိုနည်းနည်းတည်တက်လေးလောက်ရသေးတယ်ဆိုစီနိုးလာပြီဆိုတော့စားဖို့တောက်ဖို့ကလောရတော့မှာပဲလေအမသူကတာမလောက်တာတလားလောက်တဲ့သူကြောင့်အရန်ဆရာကြီးလောက်ချင်အမလို့မနေနိုင်လို့စင်ဒရလာကတစ်ဖြတ်လောက်ရသည်ပြောရအောင်မသိလားအဲ့အခွန်တွေကငါပြစ်မလို့ထားတာထင်တယ်နော်စားမလို့တော့စောင့်နေပဲတဝဲလေရောင်းလေရောင်းစိမ့်ဝက်နေမီတော့စားချင်မနေ့တည်းကစားချင်တယ်အဲ့နဲ့မနဲ့စားဖို့ထမင်းကြော်လေးကျဥလေးနဲ့စက်သားလေးနဲ့မှုေးပြီးကြော်ပေးလိုက်တယ်ပေါ့။ဘာညာတတကโอเคနေချကွာစီကြော်ရချက်တယ်အိုးရှယ်ပဲမှုေးနေရပဲစားကြပါဦးမြတ်โอเคအိမ်မနဲ့မပြောချင်တော့ပါဘူးအမှတက်ကြည့်ကြတော့လိုက်တယ်ရောပဲအဲ့လိုပဲယူတစ်ခုယူလိုက်တာနဲ့မရှိတော့ဘူးအဲ့လိုမျိုးအိမ်မှာနှလုံးကြော်မူပူလိုက်တယ်ဗျာသူ့ချီလောက်တော့မပူပါဘူးဆောင်းဒီကုမ္ပဏီနွေရတဲ့ရောက်ပြီဆိုတော့ဒီဟာတွေကိုခွာရတော့မယ့်အချိန်တိုင်ပြီလေဗျာခွာပြီနော်တော်တော်လှုပ်ရှုပ်နေဒီနေ့ကတော့တနေ့ကိုခွာတယ်ပြူတယ်နှုတ်တယ်တိမ့်တယ်ဆဲတယ်နဲ့ဘေးနားနေတော့လာကြိုးချီပြီးရပါတော့ဒါတည်းကလိုကြိုးလေးပါလေးချီပြီးတယ်ဆရာလောက်လိုက်တယ်သူကအဲ့ဒါမှပြီးသေးဘူးကျွန်တော်ကအမှလဲရဆဲရတိမ့်ရပြူရနေမှာလုံနေရသေးတာများစင်ဒရလာဆိုတာယုံပြီမလားအခုတော့မကြည့်တက်သေးပြတာအဲ့ဒါပဲအဲ့ဒါနဲ့ထမင်းကြော်လေးကိုစားဖို့အတွက်မောင်နှမ3ယောက်ကစူးစီးတယ်ပေါ့နော်အမယူခိုင်းတာပေါ့ဟိုလေးယူပေးဒါလေးယူပေးမစိတ်တည်ဆိုးလို့ညီမလေးကပြောတယ်စားပြင်စားလုပ်မယ်တဲ့စားတဲ့အကျိန်းတွေလုံနေမြင်မြအားကြလိုက်တာတမန်နယ်လုံးကတော့ဒီလိုတွေကုံဆုံးသွားပါပြီကျွန်တော်အခုကျင်သွားတော့မယ်ကျင်သွားပြီbye bye see you next video